Sahado Tamadambodada Namodada Bhagavado Arahado Tamadambodada Namodada Bhagavado Arahado Tamadambodada. ကတရားဓမ္မကျင့်သုံးဖို့ရန်အတွက်မိမိတို့ဣရိယာပုဒ်ကိုပဲပြင်ဆင်ကြမယ်။ကိုနေနေကြာကြာထန်ထန်တဲ့ဣရိယာပုဒ်နဲ့ကျင်ဆင်လို့ရတယ်။တေဗလင်ခွေရာကတလူတရားတို့တို့များများပေါ့။တချို့ယောဂီတွေကတေဗလင်ကုလို့မရတဲ့ယောဂီတွေလည်းရှိတယ်။ဘလိုပဲနေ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 ကြာကြာထိုင်နိုင်တဲ့ဣရိယာပုဒ်ကအဓိကပဲကြာကြာထိုင်တဲ့ဣရိယာပုဒ်လေးလိုတယ်နောက်ပြီးတော့ဒီလိုထိုင်လို့ရှိရင်သဘာဝခန္ဓာကိုပိုဖြစ်တယ်သဘာဝခန္ဓာကိုဖြစ်ဖို့အဓိကကိုယ်အစဉ်မပြေတဲ့ဣရိယာဝန်ထိုင်တဲ့အခါကျတော့ကိုယ်ကတအားလိုက်ပြီးတော့အဲ့မှာပြုပြင်ထရတာတွေရှိတယ်ပြုပြင်ထရတာတွေရှိပြီဆိုကတဲ့ကသဘာဝခန္ဓာကိုမဖြစ်ဘူးသဘာဝခန္ဓာကိုမဖြစ်ဘူးဆိုရင်တရားရှုမှတ်ရတာကအစင်မပြေတယ်လို့ခံစားရတယ်ဥစဉ်တော်ကတော့ထိုင်ခွင့်မမှန်ဘူးပေါ့ထိုင်ခွင့်မမှန်ရင်ထိုင်ရတာတစ်ခုခုလုံနေတယ်လို့ပဲတစ်ခုခုခုလို့ခုလို့ဖြစ်တယ်လို့ခံစားရတယ်အဲဒါကြောင့်ထိုင်ခွင့်ကိုဂရုစိတ်ငါထိုင်ထက်တဲ့နေရာမှာတာတောင်းပြီးတောင်းထရသလားတင်းထရသလားကိုယ်စနေကိုမြလိုက်ပြီးတော့ပြုပြင်ထရသလားအဝတ်တွေကမြတင်းကျပ်နေသလားအသာရှင်းရှင်းထိနေသည့်အတွက်ကြောင့်အဆင်မပြေဖြစ်နေသလားဒါကြောင့်အသာသာရှင်းရှင်းလေးမထိပါစေနဲ့လို့ပြောတာရှိတယ်လေမရှင်းရှင်းလေးမထိထနဲ့လေမရှင်းရှင်းတွန့်ကန်ထားတဲ့သဘောဖြစ်ရင်လေပဲအဲ့ဒါဟာလောဘဒေါသတွေကမြဲမြဲဆန်းဆန်းဖြစ်လာပြီးတော့တရားတွေ့ဖို့ခက်တယ်တရားတွေ့တယ်ဆိုတော့သဘာဝကိုမြင်တာကိုပြောတာသဘာဝကိုမြင်သွားတယ်သဘာဝကိုမြင်ပါစေရှင်အကျိုးငါမြှုပ်ကိုပြီးတော့သဘာဝခန္ဓာကိုဖြစ်အောင်အရင်ဆွန်းစားပြီးတော့တည်လိုက်ခေါင်းကနေရှေ့ပြတ်ထိစုံကြည့်ခေါင်းကနေရှေ့ပြတ်ထိစုံကြည့်သဘာဝခန္ဓာကိုဖြစ်ပြီလားလို့စုံကြည့်လိုက်သဘာဝခန္ဓာကိုဖြစ်ပြီခန္ဓာကိုယ်နဲ့ပတ်သက်လို့ပခုံးကြိုးတွေလည်းပဲတောင်းတထတာမရှိတော့ဘူးဆိုမှစုံကြည့်ပြီးတော့မှမျက်စိမှိုက်တာကအစနှာခမ်းပိုက်တာကအစတချို့ကမျက်စိကိုတအားလိုက်မှိုက်ထတာတွေရှိတယ်မျက်စိတွေသဘာဝမျက်စိပဲမှိုက်တာကသဘာဝမျက်စိသဘာဝမျက်စိဆိုတာအပေါ်မျက်ခန့်အောက်မျက်ခန့်ထိယုံတယ်ပဲအဲ့တော့တအားကြီးအပေါ်မြေခန့်အောင်မြေခန့်ကိုတအားတွန်းကန်ပြီးတော့ထိထရပြန်ရင်လေပဲအဲ့မှာလောဘဒေါသမြင်းမြန်ဆန်းဆန်းဖြစ်လာပြီးတော့အဲ့မှာအစင်မပြေခံစားရ။ဒါကြောင့်အပေါ်မြေခန့်အောင်မြေခန့်ထိယုံတယ်နှုတ်ခမ်းပိတ်တာကအစပေါ်နှုတ်ခမ်းအောင်မြေခန့်နှုတ်ခမ်းထိယုံတယ်ပဲ။အဲ့ဒါလေးကိုတတိမထွက်တဲ့အခါကျရင်တခါတခါသူတို့တွေကဒုက္ခပစ်လာတယ်ဘလိုပြလာလဲတောင်းတင်လာတာတယ်အုံခဲလာတာတယ်မျက်စိတည်းမျက်စိစေဆိုရင်အုံခဲလာတယ်ရှားကိုသွားရင်မှသွားထောက်ထရင်အဲ့ဒီမှာထောက်ကန်ပြီးတော့တကတင်းကျက်လာတယ်ဘာကြောင့်လဲခန္ဓာကိုယ်ရဲ့အပေါ်မှာလောဘဒေါသနဲ့ဆစ်ဆန်ထွက်လို့ဒါခန္ဓာကိုယ်ရဲ့အပေါ်မှာလောဘဒေါသနဲ့ဆစ်ဆန်ထွက်တာဘာကြောင့်ခေါင်းကနေရှေ့ဖြတ်ထိစုံကြည့်ဘယ်နေရာမှာပြုပြင်ထတာရှိတယ်လဲဘယ်နေရာလဲမှာပြုပြင်ထတာမရှိတော့ဘူးဆိုမှခေါင်းကနေရှေ့ဖြတ်ထိစုံကြည့်စုံကြည့်ပြီးတော့ဥစဉ်တော့အာနာပါနသတိပဋ္ဌာန်ကိုပဲထူထောင်ကြမယ်9မိနစ်10မိနစ်လောက်
ခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့အရာလေးကိုကြည့်ဖို့ရန်အတွက်တတိအကောင်သောအောင်သမာဓိအကောင်သောအောင်ခန္ဓာဘာနာတတိပဋ္ဌာန်ကိုပဲ10မိနစ်လောက်လုပ်ကြည့်ကြမယ်လုပ်ကြမယ်ပေါ့အာနာပါနာဆိုတာဘာပြောလဲထွက်လေဝင်လေကိုပြောတာထွက်လေထီသည့်ဝင်လေထီသည့်ထွက်လေဝင်လေကိုအာနာပါနာအဲ့တော့ထွက်လေဝင်လေတို့ဒီဘလိုလုပ်ပြီးထွက်နေတယ်လေဘလိုလုပ်ပြီးဝင်နေတယ်လေလို့ကြည့်ရင်နာသီဝတဏှာလေးကိုထိပြီးတော့ဝင်နေတယ်ထိပြီးတော့ထွက်နေတယ်ဒီထိတဲ့နေရာလေးကိုတတိကပ်ပြီးတော့ကြည့်တယ်တချို့ကထိတာမထင်ရှားဘူးဆိုလို့ရှိရင်လေချောင်းကလေလုံးကလာနေတယ်လေတွေဝင်နေထွက်နေကြတာကိုသိနေတယ်ဒီနေရာမှာလေးပဲတစ်ခုပဲသိဖို့လိုတယ်တစ်ခုတည်းမှာသိနေဖို့လိုတယ်လေချောင်းထင်မှာပဲသိသိထွက်နေဝင်နေမှာကိုပဲသိသိထိတဲ့နေရာလေးကိုပဲသိသိတသိနဲ့တသိမလွဲ့ရအောင်ဒီနေရာမှာသိနေဖို့သိနေဖို့သိနေရင်လုံလောက်ပြီသိနေရင်အဲ့ဒါအလောက်လုံးနေပြီအာနာပါနသတိပဋ္ဌာန်လုံးနေပြီကိုယ့်ကိုယ်ကိုစိတ်ကြည့်ငါသိလားမသိလားငါဘာမှမသိပဲထိုင်နေသလားလို့အဲ့လိုစိတ်ကြည့်လိုက်မသိရင်သိအောင်ကြိုးစားထွေလေးဝင်လေးပြင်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 းရှူသွင်းပြင်းပြင်းရှူထောက်လုပ်ကြည့်နှလုံးအိမ်ထဲမှာမွမ်းကျမှုတွေဖြစ်နေရင်လည်းနည်းနည်းပြင်းပြင်းရှူသွင်းပြင်းပြင်းရှူထောက်လုပ်လိုက်လေနဲ့မောင်းထောက်လိုက်ဒါကလေနှလုံးအိမ်ထဲမှာမွမ်းကျက်တဲ့သဘောတွေရှိတယ်တင်းကျက်တဲ့သဘောတွေရှိတယ်အဲ့ဒီဝမ်းကျက်နေတယ်တင်းကျက်နေတယ်ဆိုတာလေဘာကြောင့်လဲလို့ရှာတဲ့အခါကျတော့ကိလေသာတွေကရိပ်ပတ်နေလို့တထင်ကကိုကိလေသာတွေထွက်သွားအောင်လို့အဲ့လိုတင်းကျက်မှုတွေခံစားရရင်လေကိုပြင်းပြင်းရှူသွင်းပြင်းပြင်းရှူထုတ်လောက်ပလိုက်၅၈၆၈9၈ရင်ဖက်ထဲမှာနှလုံးသားထဲမှာရှင်းရှင်းလင်းလင်းဖြစ်သွားအောင်အဲ့လိုရင်ဖက်ထဲနှလုံးသားထဲမှာရှင်းရှင်းလင်းလင်းဖြစ်ပြီဆိုရင်အတွင်းရောအပြင်ရောသဘာဝခန္ဓာကိုယ်ကြီးဖြစ်ပြီဆိုတော့အသဘာဝခန္ဓာတွေကသဘာဝလေတို့သည်ထွက်နေကြဝင်နေကြတယ်သဘာဝခန္ဓာတွေကသဘာဝလေတို့သည်ထွက်နေကြဝင်နေကြတယ်အဲ့ဒါရှုပ်ွက်ပဲအဲ့ဒီထွက်နေကြဝင်နေကြတယ်လေတို့ကိုတတိကလေးကတစ်စင်းမှမလွတ်ရအောင်သိပေနေလိုက်ပါသည်တတိကတစ်စက်ကလေးမှမလွတ်ရအောင်သိပိနေမယ်ဆိုရင်ယောဂီလုံလောက်ပြီအဲ့ဒါတရားအလောက်လုံနေပြီအာနာပါနသတိပဋ္ဌာန်အလောက်ကိုလုံနေပြီအဲ့ဒီလိုတတိနဲ့တတိမလွတ်ရအောင်သိနေဖို့လိုတယ်ငါလွတ်နေပြီဆိုရင်လုံနေပါလားငါစိတ်ဟိုရောက်ဒီရောက်ရောက်နေပြီဆိုရင်လုံနေပါလားမဟုတ်သေးပါဘူးဒါနဲ့စိတ်ကအပြင်ကိုရောက်ရင်ရောက်မှန်းကိုသိပြီးတော့နာသီဝကိုပဲပြန်ကပ်စဉ်စားနေရင်လေစဉ်စားနေမှကိုတည်နာသီဝကိုပြန်ကပ်အဲ့လိုလောက်တာအဲ့ဒါအာနာပါနသတိပဋ္ဌာန်ဘာကြောင့်လောက်တယ်လဲသတိသမာဓိနည်းနည်းအားကောင်းအောင်လို့အဲ့ကြောင့်ပခုံးကျောဘာကျောမျက်နှာကျောလေးတွေကိုရှုရှာပြီးတော့ကိုယ်နဲ့မဆိုင်တဲ့ခန္ဓာကိုယ်မျိုးလို့တည်ထောင်ပြီးပြီဆိုတော့သတိကပ်ပြီးတော့ကြည်ကြမယ်သတိကထာဝရိယလေးစက်
ပဋိကထာတိဖို့ယံအတွက်ဝရိယစိတ်တိဖို့အတွက်တော့ဝရိယစိတ်ရမယ်ယောဂီတို့ဝရိယမပါရင်မှေးပြီးတော့နေသွားတတ်တယ်ဝရိယမပါရင်မှေးပြီးတော့နေသွားမယ်မောဟကလာတော့မယ်မောဟလာရင်အိုက်ငိုက်တော့မယ်ဘာကြောင့်လဲဝရိယအာနေလို့ဝရိယကဘယ်နေရာမှာသုံးရမလဲအခုဖြစ်ပေါ်နေတဲ့အရာမှာဘယ်နေရာဖြစ်ပေါ်နေသလဲနာတိဝါကလေတွေဝင်နေကြထွက်နေကြတယ်သူတို့ကိုသိဖို့ရန်အတွက်သူတို့ဖြစ်ပေါ်နေတိုင်းဖြစ်ပေါ်နေတိုင်းတစေကလေးမှာတတိမလွတ်အောင်သိဖို့ရန်အတွက်ဝရိယစိုက်သိနေတာကတတိအဲ့တော့ကိုကိုကိုဟောလာမောလာကြီးငါသိနေရဲ့လားသိဖို့ကဝရိယစိုက်ရဲ့လားလို့ရှင်လို့တော့လာကြပြီတရားစခန်းတရားလုံးပြီဆိုပြီးလာတာဒီသတ္တတရာတဒါနဲ့ထန်နေကြပြီတဒါနဲ့လုံနေကြပြီတဒါနဲ့တော့ထန်နေပါရဲ့သိဖို့ဝိရိယစက်ရည်လားငါဝိရိယစက်ရည်လားဝိရိယမစက်ရင်မသိနိုင်ဘူးမသိတဲ့ရှိသိတဲ့ရှိဖြစ်နေလိမ့်မယ်ဝိရိယကတန်တဲ့မတွန့်ရင်လေဝိရိယကတဏ္ဍာရမတွန်းပေးဘူးဆိုရင်မတိတ္တရှိတိတ္တရှိဖြစ်နေမယ်မတိတ္တရှိတိတ္တရှိဖြစ်နေရင်မောဟကဝင်တော့မယ်ကိလေသာဝင်တော့မယ်အဲ့ဒီမောဟဝင်လာတာပဲကိလေသာပဲသိဖို့ရန်အတွက်ဝိရိယဆက်လိုက်တဲ့အခါကျတော့ဖြစ်ပေါ်နေတိုင်းတစေကလေးမှတတိမလွတ်အောင်သိနေမယ်ဆိုရင်တော့အဲ့ဒါအလုံးမှန်နေပြီအလုံးမှန်နေပြီအလုံးမှန်နေရင်အဲ့ဒီနေရာကတီတီကြီးကြီးနဲ့ဘေးမှမသွားဘဲနဲ့အဲ့ဒီနေရာမှာပဲကက်ပြီးတော့သိနေတော့မယ်သူကစိတ်အပြင်ကိုလည်းမထွက်တော့ဘူးတောင်ရောက်ရောက်လည်းမရောက်တော့ဘူးအဲ့ဒီနေရာပဲတီတီကြီးကြီးနဲ့သိနေတော့မယ်တီတီကြီးကြီးနဲ့သိနေတာကိုသမာဓိလို့ခေါ်တယ်အဲ့တော့တတ်တာရဲ့ဝိရိယရဲ့တတိရဲ့သမာဓိရဲ့အဲ့လိုပြည့်စုံသွားတာတရားနဲ့ထိုင်တဲ့ဝရိယအာစိတ်တဲ့ဖြစ်ပေါ်နေတိုင်းသိတယ်တတ္တဝရိယတတိတတိကြီးကြီးနဲ့သိနေနိုင်တယ်မြင်နေနိုင်တယ်အဲ့ဒါကသမာဓိဟောအဲ့တော့တတ္တရဲ့ဝရိယရဲ့တတိရဲ့သမာဓိရဲ့ဘာကောင်းနေပြီဆိုတော့ကတော့ပညာဆိုတာဖြစ်လာတော့မယ်ယောဂီတော့ပညာဖြစ်လာတော့မယ်ဒီနေ့ကပြောခဲ့သလိုပညာဓာတ်ထင့်မြင့်လာတော့မယ်အဲ့ဒီပညာကိုရှာနေတာပညာဓာတ်ကိုလုံးသုံးသုံးပြဖို့ရန်အတွက်ဓာတ်ကိုသုံးပြဖို့ဓာတ်သွင်းနေတာအဲ့ဒီပညာဓာတ်ရလာပြီဆိုတော့ဥစဉ်တော့ဆင်းနှင်းလောက်လို့ရင်ပညာဓာတ်ကရလာတော့အဲ့ဒီခါမှကိလေသာတို့တွေကိုရှင်းကြအခုကတော့ဓာတ်သွင်းနေအောင်တတိတဲ့တတိမလွတ်ရအောင်သိနေပြီဆိုလို့ရှိရင်တတိကအကောင့်နဲ့သိတွေ့ကြအောင်တတိအကောင်နေတယ်တတိကြီးကြီးနဲ့အသိနေမယ်ဆိုရင်သမာဓိအကောင်နေမယ်သမာဓိအကောင်နေမယ်ဆိုလို့ရှိရင်ပညာဖြစ်လာတော့မယ်ယောဂီတို့ကြက်ကြက်တတိထားပြီးတော့ခရုစိတ်ပြကြနော်ခန္ဓာကိုယ်ကအဲ့လိုဖြစ်လာတာကိုယ့်ကိုယ်ကိုယ်စိတ်ငါတ္တာရှိနေတယ်ဝိရိယရှိရလားသိကောသိရလားတည်ကြည်မှုကရှိရလားမရှိရင်ရှိအောင်လောဒါပြန်စေပြလမမြတ်တဲ့ဘုရားတပည့်တော်ကဟိုရောက်ဒီရောက်ရောက်နေတယ်ရောက်ရင်လေရောက်မှန်ကိုသိရောက်ပလိစေရောက်တာအပြစ်မဟုတ်ဘူးရောက်ရင်ရောက်မှန်သိနာသိဝထီတဲ့နေရာလေးကိုပဲပြန်ကပ်ဒါပြန်ရောက်ရင်ရောက်တဲ့နေရာမှာမတွေ့ခွာမစင်စရာပဲနဲ့ဘာကြောင့်ကပ်ခဲ့သတော့အာနာပါနသတိပဋ္ဌာန်မို့လို့သမထအလုံးမို့လို့သမထဆိုရင်အဲ့ဒီနိနေတို့အတ္တနဲ့ဆွေးခေါ်ရတဲ့ယောဂီတို့သမထဆိုတာဒီနေရာတွေကမလွတ်ထွက်ရအောင်မလွတ်သွားရအောင်လောက်တာသမထလောက်ကလွတ်သွားမယ်လွတ်သွားမယ်ကိုသိပြန်ပြီးတော့ဆွေးခိုတာဒီနေရာလေးကိုပဲဘယ်နေရာလဲကိုကြည့်နေတဲ့နှာသီးဝတနေရာလေးကိုသိဖို့လေချောင်းကိုထင်ရှားအောင်သိဖို့အဲ့ဒါကိုနင်းနေလောက်ယူရတယ်အဲကြောင့်နင်းနေကလေးလောက်ယူရသူတွေကြောင့်အတ္တကလေးနင်းနေဆံရတယ်သမထတိတိဆိုရင်လောကတိတိလောကီတိတိပဲသမထတိလောကတိတိလောကီတိတိလောကလောကီအလုပ်တွေမှာ
အတ္တမပါရင်အလုတ်လုပ်လို့အဆင်မပြေဘူးနင်းနေအတ္တဆိုင်ရတယ်တမသမက်ကြတဲ့အတ္တပေါ့စီဝလည်းဒီတိုင်းပဲလေအဲကြောင့်တတိကထာဝရိယစိုက်ပြီးတော့ကြည်သိနေရင်ဟုတ်ပြီတတိမလွယ်စေနဲ့တတိကထာပဋိကထဝရိယစိတ်ပြီးဒုက္ခန္တအိမ်ဖြစ်ကိုဉာဏ်နှင့်လှည့်ကြည့်လိုက်စတ္တိကတိကတိသဘာဝခန္ဓာကိုကြည့်စတ္တိလိုက်တော့အဲ့ဒီသဘာဝခန္ဓာထဲမှာဘာတွေဖြစ်နေကြသလဲဘလူတွေကဘာတွေလောက်နေသလဲခဏလောက်အာယုံပြုကြည့်လိုက်ပါဘလူတွေကဘာနေလုံနေကြတယ်လေဘာတွေဖြစ်နေကြတယ်လေလို့ခန္ဓာကိုယ်ကိုအာယုံပြုကြည့်တယ်အဲ့ဒါခန္ဓာထဲမှာတရားရှာတာပဲတရားရှာကိုမှာတွေ့တရားရှာဖို့နေရာခန္ဓာအဲ့လိုသဘောပေါက်တရားရှာဖို့လားခန္ဓာထဲမှာရှာရတာအဲ့ဒါကြောင့်ခန္ဓာထဲမှာဘာတွေဖြစ်ပေါ်နေကြသလဲ။ကောင်းကနေရှင်းပြတည်ဆုံးကြည့်။အခုယောဂီတို့ရဲ့ခန္ဓာထဲမှာဖြစ်ပေါ်နေနိုင်တာကဘုန်းကြီးတို့ကမှန်ပြောတာပဲရှိတယ်။ဖြစ်ပေါ်နေနိုင်တာကနာကအတန်ကိုကြားနေမယ်၊စိတ်ကတွေ့နေလိမ့်မယ်။နာကအတန်ကိုကြားနေတဲ့နာကြီးကမျက်စိမှတ်ထားတဲ့ယောဂီတွေကတော့မျက်စိနဲ့မမြင်ရဘူးပေါ့မျက်စိဖွင့်ထားတဲ့ယောဂီတွေကမျက်စိကမြင်နေတယ်နားကကြားနေတယ်စိတ်ကတွေးနေတယ်ကြည့်ဟုတ်လားမဟုတ်လားကြည့်စိတ်ကတွေးနေတယ်နာသီးဝါကလေတွေဝင်နေကြထွက်နေကြတယ်ဘိုက်ကလည်းဖောင်းလို့ပင်တော့တကောလုံးရှုံမုံကြည့်တော့ဒါတွေတွေ့ရမယ်။ထိုင်ထားတဲ့အခါကျန်းနဲ့တင်ပန်းနဲ့ထိနေကြတယ်။ထိနေတဲ့သဘောတွေကအစပေါ်နေတာပေါ့။ကိုယ့်ရဲ့အာယုံထင်ပါလေ။အဲ့လိုပေါ်နေတဲ့အဲ့ဒီပေါ်နေတဲ့အရာတို့သည်ယောဂီတို့ရဲ့ရှုရမယ့်ပစ္စည်းတွေပဲ။ရှုမှတ်ရမယ့်ပစ္စည်းတွေအဲ့ဒါအရှုခံပစ္စည်းတည်းအဲ့အရှုခံပစ္စည်းတည်းရဲ့ဘုံမှာဘယ်လိုရှုမှတ်မလဲဖုရားလို့မေးတော့ယောဂီတို့ရဲ့ခန္ဓာထဲမှာခေါင်းကနေရှည်ဖြည့်တည်တစ်စက်ကလေးမှာတတိမလွတ်ရအောင်ကြည့်လိုက်တဲ့အခါတစ်ခုမဟုတ်တစ်ခုကတော့ထင်ပေါ်ပြီးတော့ပြနေလိမ့်မယ်ကြည့်တခုမဟုတ်တခုထင်ပေါ်ပြနေတယ်ဘယ်နေရာကထင်ပေါ်ပြီးပြနေတယ်လဲပြပုံပြနေကလည်းတခုပြီးမှတခုပြတာထင်ပေါ်တဲ့နေရာကပေါ်အားကြီးတော့တာပေါ့ဒါဖြင့်ငါရဲ့ခန္ဓာကိုယ်ထဲမှာဘယ်နေရာကထင်ပေါ်ပြီးပြနေတယ်လဲအဲ့လိုအာယုံပြုကြည့်လိုက်ဘယ်နေရာကထင်ပေါ်ပြနေတယ်လဲပြနေတဲ့နေရာကောပဲသတိကမလွတ်ရအောင်ကြက်ကြက်သတိထားပြီးတော့ကြည့်လိုက်ပါမျက်စိကပြတယ်ဗျာဆိုမျက်စိကမြင်တာကိုကြက်ကြက်သတိထားကြည့်။နားကကြော်တယ်ဗျာဆိုရင်နားကကြော်နေတဲ့အရာကိုကြက်ကြက်သတိထားပြီးတော့ကြည့်။အဲ့ဒါလေးကိုသတိကပ်ပြီးတော့ကြည့်ရမယ်တဲ့။သတိကပ်ပြီးကြည့်တဲ့အခါကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သင့်သလိုသာကြည့်ပါ
ဘာကြောင့်လဲငါခန္ဓာကိုယ်မဟုတ်ငါမဟုတ်လို့တဏှာကထိုင်ပြီးကျင့်နေရသလိုမျိုးကျင့်နေလိုက်ပါကျင့်နေပြီဖုရားကျင့်နေတော့မြင်နေမှာပေါ့မြင်နေပါလေဖုရားမြင်နေရင်ဒါလေးကိုသတိထားပြီးကြည်ပါသတိထားပြီးတော့ကြည်တစိကလေးမှမလွှမ်းရအောင်သတိထားပြီးတော့ကြည်သူနဲ့တော့သွားပူးမကျင့်နဲ့ပေါ့တဏှာကထိုင်ပြီးကျင့်နေရသလိုမျိုးကျင့်နေလိုက်စကလေးကိုရှန့်ရှန့်သာသာထပခုံးကြောပါကြောမျက်နှာကြိုလေးတွေကိုရှို့ချပြီးတော့ကြည့်လိုက်ပါအဲ့လိုပခုံးကြောပါကြောမျက်နှာကြိုလေးတွေကိုရှို့ချပြီးတော့ကြည့်နေနိုင်ရင်ပို့ပြီးတော့မြင်တယ်ပို့ပြီးတော့မြင်တယ်မြင်ပြီဖေဟာမြင်ရင်ဘာလို့ရမလဲမြင်ရင်သူ့ရဲ့လောက်ဆောင်ရှိကိုတစ်စက်ကလေးမှတတိမရရအောင်ကြည့်ပါသူကလောက်ပြလိမ့်မယ်ယောဂီတော့သူ့ရဲ့လောက်ဆောင်ရှိကိုမြင်အောင်ကြည့်တာတရားကြည့်တယ်ဆိုတာအဆင်မဟုတ်သူ့ရဲ့လောက်ချောင်းလောက်ဆောင်ရှိဒီကောင်ဘလောက်လောက်တတ်တယ်လဲသူဘလောက်စွမ်းရည်တတ်တယ်ရှိတယ်လဲသူဘာတွေလောက်တတ်တယ်လဲလို့တဏှာကထိုင်ပြီးတော့ကြည့်တယ်လို့မျိုးကြည့်တာအဲ့ဒီအခါမှာအဲ့ဒီလောက်နေတဲ့အကောင်သည်ဘာကောင်လဲတော့မသိဘူးယောဂီတို့ခန္ဓာထဲမှာရှိတာယောဂီတို့ပဲသိမယ်ဥစဉ်ကအကောင်ပဲတက်ပြလိုက်တာနားကကြားနေသလားမျက်စီကမြင်နေသလားပူတာအိတ်ဓာတ်တွေကပြနေသလားတောင့်ပြနေသလားတင်းပြနေသလားယောစီးပြနေသလားတထွေးတွေထွေးပြနေသလားဘေဟာဘေးပေါ်ပြပေါ်ပြပေါ်ဓာလေးကိုသတိကဲကျလိုက်ပါပေါ်ဓာလေးကိုသတိကဲကျတဲ့အခါဒီကောင်ဘာလောက်တတ်တယ်လဲဘလို့စွန့်ရည်တက်တယ်ရှိတယ်လေအဲ့ဒီလိုကြည့်လိုက်တီဗီဖန်သားပြန်ထင်မှာကကောင်းတဲ့မင်းသားတလေးကကနေတယ်လို့မျိုးပေါ့အဲ့ဒီမင်းသားတလေးကိုယုတ်ပြီးတော့ကျေးဖို့တာပဲရှီတောက်ကလေးကဘလို့ထိုးသွားတယ်လက်ကလေးကဘလို့မြောက်သွားတယ်ဘလို့လှုပ်သွားတယ်ခေါင်းကလေးကဘလို့လှုပ်သွားတာကအစတစ်စက်ကလေးမှာခေါင်းရှည်လက်မကြံအောင်တိမင်းသားကိုကျစ်တယ်လို့အခုယောဂီတို့ရခန္ဓာထင်မှာပေါ်ပြနေတဲ့အရာလေးကိုကြည့်လိုက်ပါအဲ့လိုတစ်စက်ကလေးမှမလွတ်ရအောင်မင်းသားကိုကြည့်မှာအဲ့ဒီမင်းသားရဲ့လောက်ဆောင်ရှင်းမင်းသားဘလောက်အကားကောင်းတယ်လဲရှင်တွေဘလို့ထိုးသွားတယ်လက်ကိုဘလို့ထိုးသွားတယ်စသည်အဖြင့်မြင်နေရတယ်လို့မျိုးအဲ့လိုမြင်နေနိုင်မှလည်းမင်းသားဘလောက်အကားကောင်းတယ်ဟဲ့ဘလို့စီးကြမြင်ကြကနိုင်တယ်ဆိုတာကိုယောဂီတို့သိမှလေဟုတ်တယ်မလားအဲ့လိုသိမှာအဲ့လိုသေးသေးရှားရှားမကြည့်ဘဲနဲ့နေလို့ကတော့ဘလို့ကားလို့ကားတော့မှမသိစီချမ်းမြင်ကြကားလို့ကားမှလည်းမသိဘဲနဲ့ဘလို့လို့လို့ဒီမင်းသားကောင်းမှမကောင်းမှဆုံးဖြတ်နိုင်ပါလေအဲ့လိုပဲအဲ့ဒီဥပမာလိုပဲခန္ဓာတည်းမှာလေပဲအဲ့ဒီလိုကြမ်းတမ်းတဲ့လူရှင်တို့နဲ့တူတဲ့ပုဂ္ဂိုလ်တွေကလည်းဝင်ကပြလိမ့်မယ်နှုတ်ညံ့တဲ့တူတဲ့မင်းသမီးမင်းသားတွေကတို့လည်းဝင်ပြီးကပြလိမ့်မယ်ယောဂီတို့ပြလိမ့်မယ်နော်တေသျာသတိကကျပြကိုပြနေတာပဲတပည့်တော်မမြင်ပါဘူးဖယောဆိုရင်ညာတာတေသျာမကြည့်လို့တေသျာကြည့်ရင်ပြနေတယ်ဒီခန္ဓာကိုယ်သွင်းတဲ့ကိုယ်သွင်းတဲ့ကိုပြနေတာပဲအဲ့ဒီလိုပြနေတဲ့နေရာကိုသတိကကျတာယောဂီတော်ပြနေတဲ့အရာတို့ဒီတရားရှုခွင့်ပဲငါ့ရဲ့ကြည့်ဖို့အတွက်ငါ့ရဲ့ပြစ်မှတ်ပဲငါ့ရဲ့အာကိုရာမိန်ကိုရာပဲသူ့ကိုကြက်ကြက်သတိထားပြီးတော့ကြည့်လိုက်တဲ့အခါခုနကမင်းသားစည်းကြမြင့်ကြကားတော်တဲ့အခါစည်းကြမြင့်ကြကားတော်မှန်ကိုသိတော်တယ်လို့ပဲခန္ဓာကိုယ်မှာလည်းဖြစ်ပေါ်လာတဲ့အရာတွေကိုစွမ်းရည်တည်ဆိုတာအဲ့ဒါကိုပြောတာစွမ်းရည်တည်ကိုမြင်အောင်ကြည့်သူ့ရဲ့အရေးအသွေးကိုမြင်အောင်ကြည့်သူ့ရဲ့အရေးအဆင်းကိုမြင်အောင်ကြည့်အဲ့ဒီလိုမြင်ပြီဖျားတပည့်တော်မြင်ပြီမြင်တဲ့နေရာမှာဘာနဲ့ဆက်ရှင်ပြီးမြင်တယ်လေလောဘနဲ့ဆက်ရှင်ပြီးတော့จิตတာလားဒုဒ္ဒနဲ့ဆက်ရှင်ပြီးတော့จิตတာလားအဲ့ဒါလည်းကိခတ်လက်အောင်လောဘနဲ့ဆက်ရှင်ပြီးจิตတာလားဒုဒ္ဒတွေပါနေတာလားငါจิตတဲ့နေရာမှာဆိုလိုရင်းကလောဘနဲ့မစစ်ဆန်တဲ့ဒုဒ္ဒနဲ့မစစ်ဆန်တဲ့သူ့တော်ဖို့သူ့တဘာဝအတိုင်းပဲဖြစ်ပါစေသူကတော့သူ့တဘောသူ့တဘာဝပြတာတင်းတင်းပဲဒီကလိုက်ပြီးတော့လောဘနဲ့ဒေါသနဲ့သူဆစ်ဆန်တာအဲ့ဒီနေရာမှာမောတာခန္ဓာမှာတွေ့တော့တွေ့တယ်ဒါပဲမဲ့လောဘနဲ့ဆစ်ဆန်တယ်ဒေါသနဲ့ဆစ်ဆန်တယ်
အဲ့ဒီနေရာမှာလောဘဒေါသတွေနဲ့ဆင်ရှင်နေလို့တရားကိုမတွေ့တာယောဂီတို့အဲ့ဒါကြောင့်ယောဂီတို့ရဲ့ခန္ဓာထဲမှာဖြစ်ပေါ်တဲ့နေရာကိုလောဘနဲ့မဆက်ဆံပါနဲ့ဒေါသနဲ့မဆက်ဆံပါနဲ့ဒီနေရာကမဲတော့ကိုတဏှာကထိုင်ပြီးကျင်နေရသလိုမျိုးကိုယ်ကလည်းပဲတဏှာကထိုင်ပြီးတော့ကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သင့်သလိုကျင့်နေလိုက်ပါကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သင့်သလိုသာကျင့်နေနိုင်မယ်ဆိုလို့ရှိရင်တကယ့်သဘာဝဓမ္မကိုယောဂီတို့မြင်သွားလိမ့်မယ်နော်တကယ့်သဘာဝဓမ္မကိုမြင်သွားမှာအဲ့ဒီလိုတကယ့်ဖြစ်ပေါ်နေတဲ့ဘာနဲ့မှမယိုးနိုးတဲ့သဘာဝဓမ္မကိုမြင်ပြီဆိုတာအဲ့ဒါတရားမြင်တာပဲထူထူထူမဟုတ်ဘူးခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့အရာသဘာဝဓမ္မကိုမြင်တာသူ့သဘောသူ့ဒုဒုကျနဲ့ဖြစ်နေတာကိုမြင်တာအစကဒီလိုဖြစ်တယ်အလေကဒီလိုဖြစ်တယ်အဆုံးမှာဒီလိုဖြစ်သွားတယ်လို့စကတဲ့ကပဲမင်းသားကလည်းသချင်းစကတဲ့ကပဲကလိုက်တာသချင်းဆုံးအောင်ထိကတာလေအဲ့သချင်းစကတဲ့ကပဲကတဲ့သချင်းလေးကိုဆုံးအောင်ထိသူကတော့တာနောက်ဆုံးဘယ်လိုဆုံးသွားတာပါတယ်မလားအဲ့တူလိုက်တာဟဲ့စီချမ်းမြန်ချာကလိုက်တာအဲ့လိုကျေသွားတာအခုလည်းပဲယောဂီတို့ရဲ့ခန္ဓာထဲမှာအဲ့ဒီလိုပေါ်ပြလာလိမ့်မယ်စတုံကဘလို့ကတဲ့အလဲမှာဘလို့ကတဲ့ဘလို့ဆုံးသွားတယ်အဲ့ဒါလေးကိုကြည့်ခိုင်းတာနော်စိတ်တဘောတဘောမရောက်စင်နဲ့စိတ်တဘောတဘောမရောက်စင်နဲ့ယောဂီတို့ဖြစ်ပေါ်နေတိုင်းဖြစ်ပေါ်နေတိုင်းတတိမလွတ်ရအောင်ကြည့်ပါရှုခွက်တွေပြစ်မှတ်တွေပြလာတာအများကြီးပဲနော်အဲ့ဒါကြောင့်ဒီရှင်ကတော့ကိုယ်ခန္ဓာကိုရှစ်တယ်ကိုယ်ဘဝကိုရှစ်တယ်ကိုယ့်ကိုယ်ကိုတန်ဖိုးထားတဲ့ဗုဒ္ဓဘာသာနဲ့တွေ့ရတာတွေ့ရချို့ net ဇေရှင်တယ်ဆိုရင်တစ်စိတ်ကလေးမှတတိမလွတ်ရအောင်ကြည့်ကိုယ်နဲ့မဆန်သလိုကိုယ်နဲ့မပတ်သင့်သလိုတဏှာလေးကထိုင်ပြီးတော့ကျင့်နေလိုက်ပဲတတိကကြမယ်ဝိရိယစိတ်ပြီးတော့ကြည့်ကြမယ်ယောဂီတို့တိကထာဝရိယလေးဖြစ်ပေါ်နေသမျှငါမဟုတ်တဘာဝဓမ္မတေကသူ့အလုပ်ကိုသူ့လုပ်နေကြတယ်လို့ဒီနေရာကထိုင်ပြီးจิตတို့မျိုးจิตနေလိုက်ပါယောဂီတို့ရဲ့ခန္ဓာထက်မှာပြနေပြီတဘာဝသဘောတရားတွေသူ့အလုပ်ကိုသူ့လုပ်ပြနေကြတယ်ချက်ချက်တတိကပြီးတော့ကြည့်စကလေးကိုရှန့်ရှန့်သာသာထားပခုံးကျော်ပါကျော်မျက်နှာကျော်လေးတွေကိုရှုရှားပြီးတော့ကိုယ်နဲ့မဆန်သလိုကိုယ်နဲ့မပတ်သင့်သလိုတဏှာကထံပြီးကျင့်နေရသလိုမျိုးကျင့်နေလိုက်အငှက်လာရင်မျက်လုံးကိုဖွင့်ကြည့်ဒါကြည့်အငှက်လာရင်ကိုယ့်အသားကိုတော့လက်သီးနဲ့စိတ်ပလက်နာတော့ဦးဇင်းတို့ကအဲ့လိုစိတ်ဖူးလို့ပြောတာအကုန်သူအငှက်တာပဲအငှက်တာအပြည့်လာမဟုတ်ဘူးတို့တို့အငှက်လာတာကိုအငှက်မှန်ကိုသိအိုက်မငှက်ရအောင်လို့ပြန်ခန္ဓာကိုယ်မှာပြန်ကြည့်
အပြည့်မရှိဘူးဘာမှမသိပေဘာမှမကြည့်ပေတော့မထိုင်နဲ့သူ့ရဲ့ပြစ်မှတ်ကသိနေရမယ်ကြည့်နေရမယ်ဖြစ်ပေါ်လာတဲ့ရာမသုံးသပ်မှုပွားများမှုညွန့်တွေပါရမယ်အတ္တိကထာဝရိယလေးစိတ်တိကထဝရိယကလေးစိတ်နာကကြနေမယ်စိတ်ကတွေးတော့နေမယ်မျက်စိကမြင်နေမယ်မြင်နေရင်မြင်နေတဲ့နေရာမှာမရက်နေပင်နဲ့အော်ဒီမျက်စိကမြင်เสียရှိတော့မြင်တာပဲငါကမြင်ခန့်တာလည်းမဟုတ်တူတယောက်ကဝမ်းမြင်ခန့်တာလည်းမဟုတ်ရှေ့မှာအဖြူရှိရင်အဖြူမြင်တယ်အနေရှိရင်အနေမြင်တယ်မြင်စရာနဲ့ထိတော့မျက်စိအကြည့်နဲ့မြင်စရာနဲ့ထိတော့မြင်သိစက်ဖြစ်ပေါ်နေတာပဲမျက်စိကလည်းသူ့အလုပ်ကိုသူလုပ်နေတာပဲသူ့အလုပ်ကိုသူလုပ်နေတာပဲငါကလောက်ခန့်တာလည်းမဟုတ်ဘူးငါကသာလောက်ခန့်တယ်ဆိုလို့ရှိရင်ရှင်မအဖြူကိုမမြင်ပါနဲ့အနေဖြင့်မြင်ပါနှစ်ခုမြင်တာကိုသုံးခုမြင်ပါသုံးခုမြင်တာကိုတစ်ခုပဲမြင်ပါပြုလို့ရရမှာပေါ့အော်ကျစ်စံအခုကတော့ငါကလည်းတစ်စက်ကလေးမှပြုတ်လို့ဆိုလို့မရသည့်တွေ့ကြောင်းမျက်ကြီးကမျက်စိကလည်းသူ့လောက်ကိုသူ့လောက်နေတာပဲအဲ့လိုပဲသုံးသပ်မြင်စရာနဲ့မျက်စိကြီးနေထို့မြင်တာနားနဲ့ကြားပြန်တော့လည်းပြန်ကအတန်းနဲ့နားအကြီးနေထီတို့ကျသည့်စိတ်ကဖြစ်ပေါ်နေတာငါကဖြစ်ဖို့ခန္ဓာလေးမဟုတ်ငါကကြောက်ခန္ဓာလေးမဟုတ်တို့တယောက်ကဝင်ပြီးကျန်းနေတာလည်းမဟုတ်ဘူးဘလူမှဖန်တီးနေတာလည်းမဟုတ်ဘူးသူတဘာဝသူ့လူတို့ကြသူကျွမ်းကျင်ရသူလောက်ပြနေတာပဲမျက်စိကမြင်ဖွယ်ရကိုကျွမ်းကျင်တယ်နားကကြားဖွယ်ရကိုကျွမ်းကျင်တယ်အပြင်ကအတန်နဲ့နားအကြည့်နဲ့ထီတို့ကြားသည့်စိတ်ကဖြစ်ပေါ်နေတာငါကဆေးဆိုးရတာတိတ်တွန့်ရတာပြုပြင်ရတာဘာမှမပါပါလားအဲ့ဒါကြောင့်ငါမဟုတ်ဩအဲ့ဒါတဘာဝပဲတဘာဝတရားတွေကသူ့လောက်ကိုသူလောက်ပြနေတယ်လို့နှလုံးသွင်းပြီးတော့ရှုံ့မဲ့ပွားများနေလိုက်ပါပဋိကထခေါ်ကြသောယံပြန်မထပခုံးကျောဘာကျိုးလေးတွေကိုရှုရှာယောဂခေါ်ကြသွားတယ်ခေါ်ကြသောယံပြန်မထဘာပဲဖြစ်ဖြစ်ဘာပဲပို့ပို့ပို့တိုင်းဖြစ်တိုင်းကြားတိုင်းမြင်တိုင်းတတိကမလွတ်ရအောင်ကြည့်နေပြီးတော့သုံးသပ်မယ်တတိမလွတ်ရအောင်ကြည့်နေပြီးတော့အဲ့ဒီနေရာမှာသုံးသပ်တယ်သုံးသပ်ရှိစားပွားများတဲ့အာထုတ်တယ်တရားအာထုတ်ကြမယ်ကွာဆိုတာကပွားအာထုတ်တယ်ဆိုတာသုံးသပ်တာကိုပြောတာကျင့်ကြံကြမယ်ကွာအဲ့တော့ကျင့်ပြီးတော့ဉာဏ်စီတာကိုပြောတာကျင့်ကြံကြိုကုပ်ပွားများအာထုတ်နောက်တတိကပြီးတော့လောတရားအလောက်လုံနေတယ်ဆိုတာအခုခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့အရာကိုပြစ္ဆုတ်ပံတစ်တစ်ကိုရှုရမယ်လို့ဘုရားကပြောတော့အခုခန္ဓာကိုယ်ကပေါ်ပြနေတဲ့အရာပြစ္ဆုတ်ပံတစ်တစ်ကိုငါရှုမှတ်နေတာဟုတ်ရဲ့လားပုဂ္ဂိုလ်လေးလားစစ်စစ်အောင်ဟုတ်ပြီငါရဲ့ခန္ဓာကိုယ်ထဲမှာပေါ်ပြနေတာပြစ္ဆုတ်ပံတစ်တစ်ပဲအဲ့ဒီပြစ္ဆုတ်ပံတစ်တစ်ကိုငါတွေ့နေပြီတွေ့နေတဲ့နေရာမှာပြစ္ဆုတ်ပံကိုတစ်တစ်ကိုရှုမှတ်ဆိုတော့ရှုမှတ်နေပြီအဲ့ဒီနေရာမှာဘုရားကပြောတာကလောဘနဲ့မစစ်ဆန်တဲ့ဒုဒ္ဒနဲ့မစစ်ဆန်တဲ့ဆိုတော့ငါကမြတ်ဒုသနဲ့လောဘတွေနဲ့ဆစ်ဆန်နေသလားဖြစ်ပေါ်တဲ့အရာကိုလောဘဒုသကရှေ့ကမြတ်ဆွေးကွနေသလားနောက်ကမြတ်တွန်းနေသလားဆေရှေ့ကလည်းမဆွေးကွနေနောက်ကလည်းမတွန်းပါနဲ့ तू တွားတယ်သလား तू လောက်တယ်သလားလောက်ပြလိမ့်မယ်
သူလောပြသလားသူလောတဲ့သလားလောပြလိမ့်မယ်အဲ့ဒါကိုထန်ကြည့်တာအဲ့ဒါကိုထန်ကြည့်နေရင်ဘာဖြစ်မလဲမြင်နေပြီတပည့်တော်ကတော့မြင်နေရင်ကြည့်နေလိုက်စိတ်ကလေးကိုရှင်းရှင်းသာသာထားပြီးတော့ဘာဖြစ်လာမလဲညာဖြစ်လာမလဲမတွေးနေနဲ့တွေးနေရင်ဒါလေလောဘပဲမရရအောင်လိုက်တွေးတာလေဒေါသပဲဖြစ်ပေါ်နေတဲ့အရာကိုဒီလိုပဲစိတ်ကလေးကိုရှင်းရှင်းသာသာထားပြီးတော့ကြည့်နေလိုက်ကိုနဲ့မဆန်းသလိုကိုနဲ့ပတ်သက်တဏှာကထိုင်ပြီးကြည့်နေရတဲ့မျိုးကြည့်နေလိုက်အဲ့ဒါတရားအလို့လောက်တာပဲခန္ဓာကိုယ်မှာရှာတယ်ဆိုတာယုတ်ပြီးတော့တွေ့နေပြီလေအခုတွေ့နေတဲ့အရာပေါ်မှာလောဘမပါဒေါသမပါပဲနဲ့ရှုမှတ်နေတာအဲ့ဒါတရားအလို့လောက်နေတာအဲ့ဒီလိုလောက်နေတဲ့ယောဂီကငါသည်တရားအလို့လောက်နေပြီတရားအလို့လောက်နေရင်တရားကိစ္စဖြစ်တော့မှာပေါ့တရားကိစ္စပြီးတော့မှာပေါ့မလောက်ရင်မပြီးဘူးလေလောက်မှပြီးမှာဒါကြောင့်အရှင်ရှိခိုင်လုံးလာစိတ်ပြီးတော့တတိထားပြီးတော့ကြင်ကြံကြောကိုပွားများအာထောအလောက်လောက်လိုက်ကြပါယောဂီတော်တတိကထာဝရိယလေးစိတ်တတိကထာတတိမလွတ်စေနဲ့ငါတော်ကနာမောဂျမောထုံမောတေပေါ်လာလို့ရှိရင်လည်းပဲသီခံထားသီခံပြီးတော့ဩသူကဒီလိုလောက်တဲ့တာကိုဆိုပြီးတော့စကလေးရှန်ရှန်သာသာထားပြီးတော့သီခံပြီးတော့ရှုမှတ်ရမယ်တဲ့သီခံပြီးရှုမှတ်ရသီမခံနိုင်ပြီနဲ့အဲ့ဒီနေရာမှာအောင်းဤပြီခံနေတာမျိုးမကြေမနက်ပင်နဲ့စိတ်ကမရှမ်းမသာပင်နဲ့ခံစားနေရတာမျိုးတို့မလုံးနဲ့အောင်းအေးပြီးခံထရတာမျိုးအံကျစ်ခံထရတာမျိုးရှိရင်ပြောင်းလို့ရရင်ပြောင်းတာပြောင်းလိုက်ရွှေ့လို့ရရင်ရွှေ့တာရွှေ့လိုက်အတဲအာဓမာကြီးလိုက်မလုံးနေနဲ့အံကျစ်ပြီးတော့ခံရတယ်ဖျားတပည့်တော်သီတော်သီးခံတယ်အံကျစ်ပြီးခံရတော့မယ်မရှိမလားခံစားရတော့မယ်ဆိုရင်ပြောင်းရွှေ့ပြီးတော့ပြန်ပြီးတော့ရှုံးမှန်းအဲ့တော့အာကျပြီးတော့အာရမမရှိမလားခံစားနေရမယ်ဆိုရင်အဲ့ဒါဟာတရားရိုက်တာဝင်ရင်နဲ့အပြင်ရောက်လာအမေရဲ့ရိုက်တာဝင်ခင်ကပင်ဒုသရှိပါလားအဖေရဲ့ရိုက်တာဝင်ခင်ထဲကပင်ဒုသတဲ့လောဘတွေကြီးနေပါလားအဲ့လိုပြုတ်ခံရလိမ့်မယ်သာသမီတစီမှာလေအဲ့လိုပြုတ်ခံရမှာအဲ့ဒါဘာကြောင့်လဲထိုင်တုံးပါလောဘနဲ့လုံနေခေလို့ဒုသနဲ့လုံနေခေလို့ဘာတွေမှာလဲအကုန်လုံးပါပဲအဲ့ဒါကြောင့်လောဘတဲ့ဒေါသတဲ့မပါဖြစ်နဲ့သူ့တဘာဝအတိုင်းသူဖြစ်ပါစေ။သူ့တဘာဝအတိုင်းစိတ်ကလည်းပဲတွေးတော့နေတယ်မှတ်တယ်နေတယ်ကြည့်ဒီနားလေးကပဲတဲ့ဒီနားလေးကနားလိုက်တာဒီနားလေးကလည်းမှတ်သက်တယ်စိတ်ကနားလိုက်တာခံစားတယ်ကောင်းလိုက်တာစသည်ဖြင့်ခံစားတယ်အဲစိတ်ကနော်စိတ်ကလည်းပဲအဲ့ဒီလိုဖြစ်ပေါ်နေတဲ့နေရာမှာမှတ်သက်နေတယ်ခံစားနေတယ်အမျိုးမျိုးပြောင်းရှင်လှုပ်ရှင်ပြင်းရှင်တဲ့စိတ်တွေဖြစ်နေတယ်ဖြစ်ပေါ်နေတိုင်းလည်းအကုန်လုံးကိုသိနေတယ်အဲ့ဒါစိတ်စိတ်လုံးပုံစိတ်လုံးပုံဒီလိုလုံးနေတဲ့အရာမှာလည်းပဲမိမိကတိုက်တွန်းရှင်စေဆိုရှင်ပြုပြင်ရရှင်ဘာမှမပါဘူးမိမိကလောက်ခံလို့လောက်တာမဟုတ်ဘူးကောကလောက်ခံလို့လို့ရင်ဒီလိုပြေလောက်ခံမတော့အကောင်းဆုံးဖြစ်အောင်လောက်ခံထားမှာပေါ့အခုကစိတ်ကလည်းပဲအဲ့လိုလောက်နေတယ်ကြည့်မှတ်သက်နေတယ်မကောင်းဘူးကောင်းတယ်ခံစားနေတယ်နားလိုက်တာကျန်လိုက်တာခံစားနေတာပြောင်းရှင်ရွှေ့ရှင်လိုက်တာခံစားနေတယ်လောက်နေတယ်အဲ့ဒါကိုလိုက်ပြီးတော့ခံစားနေတယ်တဲ့ဝေဒနာဆက်လို့ခေါ်တယ်သူ့ပေါ့ဝေဒနာဒီနားလေးကမှတ်သက်နေတယ်တဏှာစာနေရင်းပြီဆိုရင်အမျိုးမျိုးပြောင်းရှင်ရွှေ့ရှင်လှုပ်ရှင်တွေဆက်ဖြစ်နေတဲ့အဲ့ဒါကိုစာနေရေးမြေသင်္ခါရပဲတဲ့အကုန်လုံးကိုလည်းလိုက်သိနေတဲ့ပြောင်းရှင်ပြောင်းရှင်မှန်သိရွှေ့ရရွှေ့ရှင်မှန်လှုပ်ရှင်မှန်ကံရှင်မှန်ကိုလိုက်သိနေတာလေစိတ်ပဲဘာပဲပို့ပို့ယောဂီတို့ကတော့ကြည့်နေရမှာကတဏှာကထိုင်ပြီးတော့ကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သင့်သလိုသာကြည့်နေနိုင်ရမယ်
ဘာမှကိုကပြုပြင်လို့မရသည်တို့ကြောင့်ကိုနဲ့မဆိုင်သလိုကိုနဲ့မပတ်သင့်သလိုတနေရာကထိုင်ပြီးကျင့်နေသလိုမျိုးကျင့်နေနိုင်ရမယ်ကျင့်နေနိုင်တဲ့အခါသီခံပြီးတို့တို့ကြေးရမယ်သီခံရမယ်စိတ်ကလေးကိုရှုရှာစိတ်ကလေးကိုရှုရှာပကုံးရိုးပါကျော်လေးမျက်နှာကျော်လေးတွေကိုရှုရှာပြီးတော့သီခံပြီးတော့မေတ္တာစိတ်ထားပြီးတော့ကြေးရမယ်တဲ့ယောဂီတို့မေတ္တာစိတ်ထားပြီးကြေးရမယ်ဘလို့မေတ္တာထားမှာတော့အော်ဂျေစုရှင်ခန္ဓာကိုယ်ကြီးဒီဂျေစုရှင်ခန္ဓာကိုယ်ကြီးကပေါ်ပြနေတော့ငါကြည့်ခွင့်ရတာငါကြည့်ခွင့်ရတာသူဖို့ပြလို့ကြည့်ခွင့်ရတာသူလုပ်ပြလို့ငါသိခွင့်ရတာအဲ့ဒါကြောင့်ငါရဲ့ဂျေစုရှင်ခန္ဓာကိုယ်ကြီးပဲပေါ်ပြတဲ့အရာဟုသမျှဂျေစုရှင်ပဲသူတို့သာမရှိမပေါ်ပြနိုင်ဘူးဆိုရင်ကြည့်ခွင့်မရဘူးနော်အဲ့ဒါကြောင့်အသိနဲ့ခန္ဓာရှိနေတုန်းမှာတရားဓမ္မကျင့်ကြံကြိုးကောအားထောက်နိုင်တုန်းမှာကျိုးစွာပြတတ်တဲ့ဆရာသမားတွေနဲ့လည်းတွေ့နေတုန်းမှာဘဝကိုကြက်ကြက်တည်ထားပြီးတော့ယောဂီတို့အခုလိုတရားစခန်းဝင်လာကြတာဦးဇင်းတို့ကအထူးကျေးဇူးတင်တယ်တို့လိုက်တာဒီယောဂီသူတို့ဇင်းအပေါင်းသူတို့ကောင်းတို့တကယ်ကိုယ့်ဘဝကိုတန်ဖိုးထားပြီးတော့ဟိုဖြစ်ပေါ်နေတဲ့အရာလေးတွေလာကြည့်ကြတာတကယ်လူတို့လူကောင်းတွေပဲလို့ရှင်မွန်းတယ်ဘာကြောင့်လဲဘဝခန္ဓာကျေးဇူးရှင်မှန်သိသွားမယ်အဲဒါကြောင့်သတိကပ်ပြီးတော့ဝရိယစိတ်နေကြမယ်ယောဂီတို့သတိကပ်ပြီးတော့ဝရိယစိတ်နေကြမယ်ကိုယ်စဉ်ကပင်စပြီးတော့အဲဒါတေသောင်းတေသာလေးနေနိုင်တဲ့ယောဂီတွေကတေသောင်းတေသာနေပြီးတော့လျှောက်ထမ်းရသွားသွားရင်လာရင်လည်းမျက်စိနာနာလျှောက်ကိုယ်စိတ်တို့ရဲ့ဖြစ်ပေါ်နေပုံလေးတွေကိုကိုယ်နဲ့မဆန်သလိုကိုယ်နဲ့မပတ်သင့်သလိုအကိခတ်နေကြမယ်တဦးနဲ့တဦးစကားမပြောဘဲနဲ့အတန်နိုင်ဆုံးကြံကြံမှာရှင်းရှင်းသာသာထားနိုင်ပြီးတော့နေကြမယ်အနာကထိုင်နေတဲ့ယောဂီကလည်းတရားတွေ့ကောင်းတွေ့နေတယ်တွေ့နေလို့ရှိရင်လည်းပဲကိုကထတဲ့အခါတိုးတိုးသတိထားတရားဆိုတာနှုတ်ညံ့တယ်နှုတ်ညံ့တဲ့နှလုံးသားကိုတွေ့နေပြီဆိုရင်အဲ့ဒီယောဂီကခံစားရလိမ့်မယ်အထတဲ့အခါလည်းပဲသတိထားပြီးတော့ထသွားတဲ့အခါလည်းသတိထားပြီးတော့သွားတဦးနဲ့တဦးနှောင့်ရှင်းမဖြစ်ရအောင်ကျင့်ကြံကြိုးကောက်ပွားများအားထုတ်နေကြမယ်ယောဂီတို့ဦးဇင်းတို့နောက်တစ်ဆင့်2နာရီခွင့်မှာပြန်ဆက်ကြမှာဖြစ်ပါတယ်တဦးနဲ့တဦးစကားမပြောဘဲနဲ့ကျင့်ကြံကြိုးကောက်ပွားများအားထုတ်နေကြပါမယ်